page number 76. True renunciation does not mean running away physically from the world. Renunciation is what? Sunlata, no? Daughter dalu le tilo yare la. Tamatuma sunlata. Pioino good logine sandari go chune bio sunlata myogo. Hello, Timman ne sunmusura. The loka gani bido from the world, no? Loka gani bido. Physically lo bio me khana ko ji phyin lo ye kaya a phyin lo sura myo bio dia ma lo, no? လောကကနေထွက်ပြေးတာမျိုးကိုဆိုလိုတာမဟုတ်ဘူးဒီလောက်ပဲထည့်ပြလိုက်။ဒါပေမဲ့ physically ကိုတော့ဘယ်လိုနားလဲရမလဲဆိုတော့တော်တဲ့ကိုဒီလူကိုယ်တိုင်ထွက်သွားတာမျိုးကိုပြောတာမဟုတ်ဘူးနော်။ Sariputta ရှင်သာရိပုတ္တရာမထေရ the chief disciple of the Buddha မြတ်စွာဘုရားရဲ့ဧကတာဝကကို chief disciple လို့ဆိုတယ်နော်။ said that ပြောပါတယ် One man might live in a forest ပုဂ္ဂိုလ်တစ်ယောက်ဟာတောထဲမှာနေကောင်းနေလိမ့်မယ် might ဆိုတော့ဒါကအတိအကျပြောရမှာမဟုတ်ဘူးနော် devoting himself to ascetic practices ဆိုတာနားလည်လောက်ပြီးပါပြောတာကိုယ်ညှင်းဆဲပြီးတော့ကျင့်တဲ့ခက်ခဲအကျင့်မျိုးတွေနော်အဲ့ဒါမျိုးကို ascetic practice ဒီလိုခန္ဓာကိုယ်ကိုညှင်းဆဲကျင့်တဲ့အကျင့်မျိုးတွေကိုကျင့်သုံးပြီးတော့တောထဲမှာနေကောင်းနေပါလိမ့်မယ် devoting himself ဆိုတဲ့နေရာမှာတရားက submitting to တရားကဘယ်လိုလဲမသိနားထဲမှာကြားလိုက်တယ်နှစုံနှပြ devote ကိုကြီးညိုတာနဲ့ပဲပြီးတော့ယူပြီးတော့ပြန်သွားတာ devote ကဒီမှာကြီးညိုတာမဟုတ်သူကသူမြုပ်နှံလိုက်တာဆိုလိုတယ်နော်သူကသူမြုပ်နှံပြီးတော့လို့ဆိုကြဆိုဟုတ်လားသူကသူမြုပ်နှံပြီးတော့ဒီညှင်းဆဲတဲ့အကျင့်တွေကိုကျင့်ကောင်းကျင့်ပါလိမ့်မယ် but might be full of impure thoughts and defilements impure thoughts မစင်ကြယ်တဲ့အတွေ့တွေ defilements ကိလေသာတွေနဲ့ပြည့်နှက်နေလေကောင်းနေလိမ့်မယ်အဲ့တော့ might be full of impure thoughts and defilements နှစ်ခုစလုံးဟာအတိအကျပြောတဲ့စကားမဟုတ်နော်ဒီလိုဖြစ်ပေမဲ့ဒီလိုဖြစ်ရှင်လည်းဖြစ်လိမ့်မယ် Another might live in a village or a town တခြားပုဂ္ဂိုလ်တယောက်ကတော့ရွာမှာနေမယ်မြို့မှာနေကောင်းနေလိမ့်မယ် practicing no ascetic discipline ascetic discipline နဲ့ ascetic practices နဲ့အတူတူပဲနော် discipline ဆိုတာစီမင်းစည်းကမ်းလို့ပဲမသဘောမထားနဲ့ဒီကျင့်ပုံကျင့်နည်းတွေနော်သူရဲ့ဥပဒေသားတွေအဲ့တော့ဒီကိုယ်ကိုညှင်းဆဲတဲ့အကျင့်တွေပဲထားလိုက်အောင်ကိုယ်ကိုညှင်းဆဲတဲ့အကျင့်တွေမရှိဘဲနဲ့မကျင့်ဘဲနဲ့မြို့ရွာတွေမြို့တွေမှာနေလိမ့်မယ် but his mind might be pure သူ့ရဲ့စိတ်ကတော့ဒါပေမဲ့သူ့ရဲ့စိတ်ကတော့စင်ကြယ်ကောင်းစင်ကြယ်နေလိမ့်မယ် and free from defilements ကိလေသာတွေကစင်ကြယ်နေလိမ့်မယ် of these two ဒီပုဂ္ဂိုလ်နှစ်ယောက်မှာသာရိပုတ္တရာမထေရကပြောတယ် the one who lives a pure life in the village or town ဒီမြို့မှာပဲဖြစ်ဖြစ်မြို့မှာပဲဖြစ်ဖြစ်ဒီစင်ကြယ်တဲ့ဘဝနဲ့နေတဲ့ပုဂ္ဂိုလ်ဟာပြောရင်တော့စင်ကြယ်နေတဲ့ပုဂ္ဂိုလ်ဟာမြန်မာလူပြန်မယ်ဆိုရင်တော့ဒီလိုချုပ်အောင်ပြန်နော်စင်ကြယ်နေတဲ့ပုဂ္ဂိုလ်အင်္ဂလိပ်လိုအဲ့ဒါကိုပြန်လိုက်ရင် lives a pure life နော်ဒီလိုပြောလို့ရတယ်ဒီခါလေးကျတော့စာအုပ်လေးတွေထဲမှာလေဒါမျိုးလေးတွေတွေ့ရင်သိသမှတ်ထားတာကောင်းတယ်စင်ကြယ်နေခြင်းဆိုတာကို live a pure life နော်ဒါမျိုးလေးကျင့်နေရကြည့်တော့ပေါ့is definitely far superior to the one who lives in the forest to ကိုကြော်ကြည့်လိုက်နော်ဒီတောထဲမှာနေတဲ့သူထက်ပိုပြီးတော့အလွန်မြင့်တာပေါ့ far superior to and greater than the one who lives in the forest တောထဲမှာနေတဲ့သူတဲ့ပိုပြီးတော့ကြီးမြတ်တာပေါ့ The common belief that to follow the Buddha's teaching ဒီမြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာဖို့အတွက်လိုက်နာဖို့ရန်တဲ့နော် The common belief ဒီအများယုံကြည်ကြတဲ့အယူဆတစ်ခုကမြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာဖို့ရန်အတွက် one has to retire from life ဒီဘဝကနေပြီးတော့အနားယူရမယ်လို့
tena is a misconception ပါပြောလားအယူဆလွဲမှားတာဖြစ်တယ် It is really an unconscious defense against practicing it really unconscious defense ကကာကွယ်ခြင်းကိုကာကွယ်ရေးကိုဆိုလိုတယ်နော်ကာကွယ်ခြင်း unconscious ဆိုတော့မသိဘဲနဲ့လုပ်တာစိတ်ထဲမှာလေကိုယ့်အကူတော့မသိလိုက်ဘူး against practicing it ဗုဒ္ဓရဲ့အဆုံးအမကိုကျင့်သုံးတာနဲ့စန့်ကျင်တဲ့ defense against နော်စန့်ကျင်ပြီးတော့ကာကွယ်ထားတဲ့စန့်ကျင်တဲ့အကျင့်တစ်ခုဖြစ်နေတာတဲ့မသိမသာလုပ်တာအဲ့တော့ retire from life လို့ပြောလို့လောက်ရမယ်လို့ထင်လို့ရှိရင်သူကဒီတကယ်ကျင့်သုံးရမယ်ကျင့်သုံးမှုကိုစိတ်ထဲကမသိလိုက်ပဲနဲ့စန့်ကျင်တယ်လို့ဖြစ်တယ် There are numerous references in Buddhist literature ဗုဒ္ဓစာပေမှာလို့ပြန်တယ်နော် literature မှာ plural မလို့ s မလို့ Buddhist literature ဗုဒ္ဓစာပေမှာ numerous references အတော်များများပေါ့ numerous က number ကနေပြီးတော့လာတယ်လို့မှတ်ကြည့်လိုက်ရင်တော်များတဲ့ညွှန်းဆိုချက်တွေ references နော်ညွှန်းဆိုချက်တွေရှိတယ် to men and women ယောက်ျားတွေမိန်းမတွေ living ordinary normal family lives ordinary တော့ပေါ့တာမန်ရိုးပေါ့လေ normal ဆိုတာမန်ပေါ့ family lives ဒီမိသားစုဘဝတွေကိုမှာနေတဲ့ယောက်ျားမိန်းမတွေရှိတယ်တဲ့ who successfully practiced what the Buddha taught မြတ်စွာဘုရားရဲ့အဆုံးအမကိုအောင်မြင်စွာကျင့်သုံးနိုင်ခဲ့တဲ့သူတွေရှိတယ်တဲ့ and realized nirvana နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့သူတွေရှိတယ်တဲ့ Vacchagoda the wanderer ဆိုတာပရိပါဇကကိုပြောတယ်နော်ပရိပါဇက Vacchagoda ဆိုတာပရိပါဇက whom we met earlier in the chapter on anatta chapter မှာတို့စောစောပိုင်းကတွေ့ခဲ့ပြီးသားဒီမှာ we met တာတကယ်တွေ့တာမဟုတ်ဘူးနော်ပြောခဲ့ပြီးသားလို့ပြောချင်တယ် Once asked the Buddha straightforwardly ဗုဒ္ဓကို straightforward ဆိုတာကတိုက်ရိုက်သူကဘယ်လိုပြောမလဲဖြောင်းပြောင်းမယ် bland နဲ့တူတယ်ဘယ်လိုပြောရမလဲရင်ကြီးတွေဟိုလိုဒီလိုတွေမေးနေတာမဟုတ်ပဲတဲ့တူမေးတာဟုတ်ပြီတဲ့တူမေးတာ straightforwardly ဗုဒ္ဓကိုတဲ့တူကြီးမေးခဲ့တဲ့တခါကwhether there were laymen and women leading the family life ဒီယောက်ျားတွေလူယောက်ျားပေါ့နော်ပုဂ္ဂိုလ်ကဥပဒကဥပတိက layman ဆိုတာဥပဒကပြောတာနော် leading the family life ဒီမိသားစုဘဝမှာနေတဲ့ဥပဒကဥပတိကတွေရှိသလား who followed his teaching successfully and attained to the high spiritual states ဒီမြတ်စွာဘုရားရဲ့အဆုံးအမကိုအောင်မြင်စွာလိုက်နာပြီးတော့နော် and ပြီးတော့ attain to high spiritual states မြင့်မားတဲ့လောကုတ္တရာတရားတွေကိုရတဲ့ဒီဥပဒကဥပတိကတွေရှိသလားဝဲတာနော်ရှိသလားလို့မေးခဲ့တယ် The Buddha categorically stated that there were not one or two တယောက်နှစ်ယောက်တည်းမကဘူးလို့ categorically လို့ကြည့်ပြီးသားပါမှတ်မိလား CATE category ကအစုအုပ်စုပဲဒါနဲ့နည်းနည်းတစ်မျိုးဖြစ်နေတယ်ဒါတွေစာဖတ်တဲ့အခါဆိုရင်ကိုယ့်ကိုဖတ်ရင်တော့ဒါတွေကြော်ချတာအဲ့တော့ဒါmany times ခဏလေးကနေဒီကောင်ကြည့်လိုက်မမေ့ခင်ပြောအောင်ပဲဟိုနောက်တစ်ပတ်စနေကဒီဘုရားဓမ္မရှိတယ်နော်ဘုရားဓမ္မရှိရတော့တနင်္ဂနွေကျပြန်တွေ့မှာလားဒီစား categorical expressed clearly
Shin Shin Lin Lin Lebe Shin Shin Lin Lin Piat Piat Tada Lebe no? In a way that shows that you are very sure about what you are saying. Shin Shin Lin Lin Nabiore Nabiro Tisha no? Go yes to yes no? The Jane Lebe so Shin Shin Lin Lin Piat Piat Tada the Sujazo. Yeah, this matter like Shin Shin Lin Lin Piat Piat Tada. The Buddha categorically stated that Buddha ga Shin Shin Lin Lin Piat Piat Tada be pyo de. There were not one or two, not 100 or 200 or 500, but many more laymen and women leading the family life who followed this teaching successfully and attained to high spiritual states. ဒီသူရဲ့အဆုံးအမကိုလူပေါင်းမှာနေပြီးတော့အောင်မြင်စွာလိုက်နာခဲ့တဲ့သူတွေနောက်ပြီးတော့မြင့်မားတဲ့လောကုတ္တရာတရားတွေကိုရတဲ့ဥပဒကဥပတိကတွေအများကြီးရှိတယ် It may be agreeable for certain people တချို့ပုဂ္ဂိုလ်တွေအတွက်ကတော့သဘောတူကြရပဲ agreeable သင့်တော်တာပေါ့လို့ဆိုလို့ချင်တာနော် To live a retired life in a quiet place ဒီငြိမ်စိတ်ငြိမ်တဲ့နေရာမှာဘဝကနေနားယူပြီးတော့နော်ဘဝကနေထွက်ပြီးတော့ away from noise and disturbance ဒီစုညံတန်တွေအနှောက်အယှက်တွေကကင်းပြီးတော့နေတာတချို့သူတွေအတွက်ကတော့တင့်တော်တာပေါ့ agreeable agree ဆိုတာသဘောတူတာနော်ဒါပေမဲ့ဒီမှာတင့်တော်အောင်ပြန်ရရင်တင့်တော်တယ်တင့်တော်အောင်ပြန်ရင်တင့်တော်တယ်လို့ဖြစ်သွားတယ်နော် But it is certainly more precise worthy and courageous to practice Buddhism living among your fellow beings. But it is certainly it is more praiseworthy precise worthy တော့ဖြစ်တယ် praise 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 ဆိုတာကချီးမွမ်းတာနော် worthy ကထိုက်တန်တယ်ချီးမွမ်းခြင်းကထိုက်တန်တယ် and courageous ဆိုတာကစွမ်းအားရှိတာတတ္တိရှိတာချီးမွမ်းခြင်းကထိုက်တယ်နောက်အစွမ်းတတ္တိရှိတယ် to practice Buddhism ဗုဒ္ဓဘာသာကိုကျင့်သုံးဖို့ရန် living among your fellow beings your ကိုအထူးပြန်နေတယ်နော် fellow beings ဆိုတာကဒီပေါင်းဖော်တတ်တော်တွေကိုယ့်ရဲ့ဒီပတ်ဝန်းကျင်ကိုဆိုလို့ခြင်းတယ်နော် fellow beings ဆိုရင် fellow ကရိုးတန်းလောကမှာပြောရင် fellow ဆိုမြန်မာတွေပြောရင်ဟေးကောင်နော်ဟေးကောင်လို့ပြောကြတာ hey fellow ဒါမျိုးပြောတယ်အခုကျတော့ hey man အဲ့တော့ပေါင်းကျင်တဲ့လူတွေကြားထဲမှာနေပြီးတော့ဗုဒ္ဓဘာသာကိုကျင့်သုံးတာပို့ပြီးချီးမွမ်းထိုက်တယ်တတ္တိပို့ရှိတယ် helping them အဲ့လူတွေကိုကူညီပြီးတော့ and being a service to them နောက်သူတို့ရဲ့လုပ်ငန်းဆောင်တာတွေကိုလှုပ်ဆောင်ပေးပြီးတော့ being a service ဒါကြတော့လေလို့ရင်းနှီးတဲ့အခါမှာcan you help me could you help me လို့မပြောဘဲနဲ့ဒီခါကြီးပြောတာရှိတယ် can you make yourself useful here can you make yourself useful here အဲ့လိုပြောကြည့်မင်းကမင်းဒီနေရာမှာအသုံးဝင်အောင်လုပ်နိုင်မလားလို့ပြောတာနော်အဲ့နာမှာအသုံးမကျငါတို့ကြည့်ထိုင်းမနေနဲ့ဒီနာလာခဲ့ဆိုတာမျိုးရင်းနှီးမှပြောတာနော်သွားပြီးတော့မရင်းနှီးတဲ့ပုဂ္ဂိုလ်ကိုသွားပြီးတော့ဆရာတော်ကြီးတစ်ပါးပါသွားပြီး can you make yourself useful ဆိုတာမပြောလို့သူတို့ကြတော့ can you help me can you kindly help me တမျိုးပြောတာIt may perhaps be useful, perhaps certainly a deja, or perhaps be useful in some cases, for a man to live in retirement for a time, in order to improve his mind and character. အကျင့်တွေကိုimprove တိုးပွားအောင်လုပ်ဖို့အတွက်တခါတလေလောက်ကလေး for a time နော်အချိန်တစ်ချိန်လောက်ကလေးထွက်တာမျိုးကတော့တင့်တော်ကောင်းတင့်တော်ပါလိမ့်မယ်
as preliminary moral, spiritual, and intellectual training. The preliminary ဆိုတော့ဟိုကကြိုတင်ပြီးတော့နော်မူလာတန်းသဘောမျိုးပေါ့ကြိုတင်ပြီးတော့ကျင့်တယ်သီလတို့နောက်ပြီးတော့ spiritual ဒီလောကုတ္တရာတရားဆိုင်ရာစိတ်ဓာတ်ရေးရာတွေ intellectual အသိဉာဏ်နဲ့ပတ်သက်တာတွေကိုကျင့်သုံးဖို့အတွက်ထွက်သွားတာမျိုးကတော့သင်တော်ပါလိမ့်မယ်တဲ့ဒီဝိပဿနာမှာဆိုပါခေါ်လဲတရားစခန်းဝင်တယ်လို့ပြောတာနော်တရားစခန်းဝင်တယ်လူတွေဆိုလို့ရှိရင်တော့ကန့်သွင်းတယ်ခေါ်တယ်နော်ဟုတ်တယ်မလားကန့်သွင်းတာ CMP လေ camp ဆိုတာဟို camp ရဲ့အဓိကအဓိပ္ပာယ်ကတော့ဒီတဲလေးပဲထွက်ပြီးတော့တောထဲတောင်ထဲမှာသွားပြီးတော့တဲလေးထိုးပြီးတော့နေတာဒါပေမဲ့ camp သွင်းတယ်ဆိုတာကဘာပြောလဲဆိုတော့ဒီဖောင်ကြီးတို့လိုဟာမျိုးဖောင်ကြီးတင်တန်းလို့ဟုတ်လားဖောင်ကြီးတင်တန်းတွေပါလို့အဲဒီရင်တော့ဆိုရင်တို့ကလမ်းလူငယ်ကောင်းဆောင်တင်တန်းတွေပါလို့တစ်လခေါ်ပြီးတော့ training လုပ်တာအဲဒီလိုဟာမျိုးပဲပေါ့To be strong enough to come out later. Now ပြန်ထွက်လာပြီးတော့ and help others. တခြားသူတွေကိုကူညီဖို့ဒီလူဆရာတော်တို့ဖောက်ဆရာတော်တို့လို့ပေါ့တော်ရဲသွားပြီးတော့၄နှစ်လောက်တော့သူဘာမှမလုပ်ပဲနေကြရတယ်နော်။ဘာမှမလုပ်ပဲတရားအထုတ်ပြီးပဲနေကြတယ်ပြီးတော့ပြန်ထွက်လာပြီးတော့အများကြီးဆရာတော်ပညာစောတာတို့နော်၃ပါးနေခဲ့ကြတယ်။ But ဒါပေမဲ့ if a man lives all his life in solitudeလူတယောက်ဟာသူ့ဘဝတစ်ခုလုံးကိုတယောက်တည်းနေမယ်ဆိုရင် thinking only of his own happiness သူ့ရဲ့ဒီချမ်းသာခြင်းပျော်ရွှင်ခြင်းအတွက်ကိုတစ်ခုတည်းကိုပဲတွေးပြီးတော့ and salvation လွတ်မြောက်ခြင်းတစ်ခုတည်းကိုပဲတွေးပြီးတော့နေမယ်ဆိုရင် without caring for his fellows သူ့ရဲ့ပတ်ဝန်းကျင်ကလူတွေကိုဂရုမစိုက်ဘဲနဲ့နေမယ်ဆိုရင် this surely ဒါကis not in keeping with the Buddha's teaching. Buddha ရဲ့အဆုံးအမနဲ့ not in keeping with ဆိုတာက Buddha ရဲ့အဆုံးအမနဲ့မလျော်ညီဘူး which is based on love. Buddha ရဲ့အဆုံးအမဆိုတာကမေတ္တာပေါ်မူတည်တဲ့ compassion ကရုဏာပေါ်မူတည်တဲ့ and service to others. တခြားသူတွေကိုတခြားသူတွေအတွက်လှုပ်ဆောင်ပေးတာဝေယဝစ္စပေါ့လေအဲ့ဒီပေါ်မှာမူတည်တယ်။ဒါပေမဲ့အဲ့ဒါကြီးကတော့မကြိုက်ပါဘူးမြတ်စွာဘုရားလက်ထက်ကဘုရားဓာတုခေါ်ခဲ့တဲ့မောနိယယဟန်တို့ရှိတာနော်လူတွေမှလုံတော့သူတက်သူလောက်တာဒါပေမဲ့ချီးကျူးတာအဲ့တော့ caring လုပ်တယ်ဆိုတဲ့နေရာမှာလေလူတယောက်ကကူညီနိုင်စွမ်းရှိတယ်အဲကူညီနိုင်စွမ်းရှိတဲ့လူကမကူညီပဲနေရင်သူ့ကိုကဲ့ရဲ့ကောင်းကဲ့ရဲ့နိုင်ကူညီနိုင်ရတာနဲ့မကူညီလို့ဒါပေမဲ့သူကသူတယောက်တည်းပဲရည်တည်နေတာကူညီနိုင်တာမရှိဘူးဆိုရင်တော့ကဲ့ရဲ့စရာမလိုသူကြဆိုဘာနဲ့တူလဲဆိုတော့တို့မှာပတ်စံရှိတယ်လာပြီးကူညီတောင်းလို့ပေးနိုင်ရင်ရှိရတာနဲ့မပေးရင်တော့ကဲ့ရဲ့ကောင်းကဲ့ရဲ့နိုင်တယ်မိတ်ဆွေတည်းရတာနဲ့မကူညီဘူးမရှိလို့မပေးတာကြတော့ဘယ်လဲတဲ့နော်မရှိလို့မပေးတာနောက်ပြီးတော့ရှိရတာနဲ့မပေးရင်တော့ငါတော့မကဲ့ရဲ့ချင်ကိုကသွားပြီးတော့ကူညီတောင်းတယ်ပေါ့ကူညီနိုင်မှလည်းသိတယ်ဒါပေမဲ့သူကမကူညီဘူးမကူညီလို့မလို့ဒါသူ့ကိစ္စလေသူဆုံးဖြတ်နိုင်မယ်ရှိတယ်သူ့မှာငါ့ကိုကူညီရမယ်လို့ဘာတောင်းမှမရှိဘူးသူသဘောပဲငါမကူညီပဲနဲ့ဒီမိနစ်ကူညီမှာပေါ့ဒါသူဆုံးဖြတ်ချက်အတိုင်းဖြစ်ကိုကူညီရမယ်လို့တွက်ဆိုမရှိဘူးအဲ့လိုပဲသူများကိုမကူညီပဲနဲ့သူကသူအေးနေတဲ့ပုဂ္ဂိုလ်တွေကိုကဲ့ရဲ့ပြအကြောင်းမရှိပါဘူးနော်ဒီမှာတော့ကဲ့ရဲ့တဲ့သဘောရှိတယ်ဘာဖြစ်လို့လဲဆိုတော့စာရေးတဲ့သူကအဲ့လိုတော်တဲ့သွားနေတဲ့လူမဟုတ်လို့သူထူထောင်လာနေကြည့်တယ်one might now ask တချို့ပုဂ္ဂိုလ်တွေကမေးကောင်းမေးပါလိမ့်မယ်တဲ့ if a man can follow Buddhism while living the life of an ordinary layman ဒီဗုဒ္ဓဘာသာဟာဒီတာမန်လူတယောက်ရဲ့ပုံစံနဲ့နော်ဥပဒကတယောက်ရဲ့ဘဝနဲ့နေရင်းနဲ့ကျင့်သုံးလို့ရတယ်ဆိုရင် why was the sangha
Babulu Tangaha, the order of monks, Tanga the order of monks, established by the Buddha, Tanga Go Buddha Pwazikera. The order provides opportunity for those who are willing to devote their lives. The order, the Pwaziha, provides Taupan opportunity for those that who are willing to devote their lives not only to their own spiritual and intellectual development, but also to the service of others. An ordinary layman with a family, the Midazune Nire Ubadaga Taman Ubadaga Deyaha, cannot be expected to devote his whole life to Ye Bawataku Longo, Nyonambuya, Myolimbu, Mamyolinamure, a Ludiabu Myolinumiabu Sologena, to the service of others, the Chapo go de go Kunibo Sore, to Bawataku Longo, Myonambu. Nyolino Miyabu. Ero Tamandu ha the Chadu Bawabu Mamyonanda, Quenolo Yai Yahandabale, the Chadu Punana, Mamyonamuso in a Quenolo Ya. Whereas Kashigo Sandini Purana, Ailu Tamandu Goro, Quenolo Yabi met a monk. Yahandabara, who has no family responsibilities, the Midazu Tawandi Mashidedu, or any other worldly times. Logaya times ga Chinamuri. Logaya Chinamuri, the Chabama Mashidedu, is in the position to devote his whole life to Bawataku Longo Myungnan Lainen and Niatama Shide for the good of the many. Along Dure Along ye Ajo for the happiness of the many, Dure Along ye Chandas Budre. According to the Buddha's advice, Buddha ye Soma. Ya Naga Tananabu Lode Karama Pyoga. That is how, in the course of history, the Tamandi Shama Sujana. That is how, Taja. The Buddhist monastery became not only a spiritual center, Buddha Gata Poinjaudeha, Nogodra Yisanya, Lode Nea Dehi Yamaka, but also a center of learning and culture. The Tinyuya Nea, now Yinjimu Tongaya Nea Lepsibare. The Singala Soda, Tingala shows with what great respect the layman's life, his family and social relations are regarded by the Buddha. With what great respect the layman's life, he Ubadaka Bawa, his family, Tuya Mitasu, and social relations, Tuya Bawanjin Sasanyi, are regarded by the Buddha. Buddha ga Tima Bukede, Quimbukede Lepiotena, Quimbukede Sulago, Tengala Doka, Shuge, Piagede. A young man named Tengala, so that Nameshi Ogu, Lungedeaha, used to worship the 6 cardinal points of the heavens. Cardinal points. Yes, Cardinal Suraga. David Kuga, the Catholic Church, a means of essentially upon you, Cardinal. That noun form, no? They very matter. Not the most important.
အဲ့တော့ cardinal အဓိပ္ပာယ်လေးတွေနဲ့တစ်ခုနဲ့တစ်ခုမတူတစ်ခုကအဲ့ဒီဘုန်းကြီးနော် Catholic Church မှာအမြင့်ဆုံးဘုန်းကြီးကို cardinal ခေါ်တယ်နောက် adjective ကျတော့အလွန်အရေးကြီးသောအဓိကကျသောနောက် cardinal points ဆိုတာက the four main points ဟိုဟာဘယ်လိုပြောမလဲအရှိအနောက်တောင်မြောက်ကိုဆိုလိုတာအရက်လေးမျက်နှာနော် cardinal points ဆိုပြောရင်အရက်လေးမျက်နှာအဲ့တော့ cardinal adjective ဆိုတဲ့ကအလွန်ရေးကြီးတယ်အဓိကကျတာဒါပေမဲ့ cardinal points ဆိုရင်အရက်လေးမျက်နှာဖြစ်တာအဲ့တော့ six cardinal points ဆိုအရက်6မျက်နှာ of the heavens ဒီကောင်းကင်အရက်6မျက်နှာကိုဆိုလိုတယ်East, South, West, North အရှေ့နောက်တောင်မြောက်နဲ့အရှေ့တောင်အနောက်မြောက် Nadir and Zenith အထက်အောက်အထက်ဘယ်ဟာအောက်မှာလဲမသိ NADIR Nadir NADI ပါအောက်ဆုံးအနေဆုံးပိုင်းနေတရားကိုဒီမှာပုံစံပြထားတာတော့အခြေအနေတစ်ခုရဲ့ဟိုးအောက်ဆုံးရောက်သွားတယ်အရက်မျက်နှာကိုပြတယ်လို့တော့မဆိုလို့နော်အောက်ရက်အဲ့တော့သူကဒီမှာပြောချင်တာကနေတရားလို့ပြောချင်တာအရက်မျက်နှာထက်ကိုယ်အောက်ကြတဲ့သူတွေဆိုတဲ့အတိတ်ကမျိုးဖြစ်နေthe media ဒီမှာပေးထားတဲ့အတိုင်းဆိုရင် the worst moment of a particular situation အခြေအနေတစ်ခုရဲ့အဆိုးဆုံးနော်အခြေအနေအဆိုးဆုံးရောက်နေတာခေါ်တာ media the zenith ကအဲ့ဒါရဲ့ဆန့်ကျင်ဘက်နော်အောက်ပေါ်လေးဆိုကြတယ်နော်အောက်လိုပဲထားတော့ media zenith attack in obeying အဲ့ဒါတွေကိုလိုက်နာတယ် and observing ကျင့်သုံးတယ်The last advice နောက်ဆုံးညွှန်ကြားချက် given him သူ့ကိုပေးတာ by his dying father သူ့ဖေမသေးခင်ကနော် dying father တော့သေတော့မဲ့အတူပေါ့သူ့ဖေမသေးခင်ကသူ့ကိုနောက်ဆုံးပေးသွားခဲ့တဲ့ညွှန်ကြားချက်ကိုလိုက်နာကျင့်သုံးတဲ့အနေနဲ့ဒီအရာ6မျက်နှာကိုရှ िख ိုးနေတဲ့သင်္ကာရှ िख ိုးခဲ့ဘူးတဲ့The Buddha told the young man, Buddha ay lungali ko piyora that in the noble discipline, Ariya Winima Mimyades, Jindong Bo Mare, of his teaching to Yasomama, the six directions, the Ayanyana Chaku Suraha were different, Madu. According to his noble discipline, to Mimyades Jinzima, the six directions were East, Shivaga, parents, Mibare, South, teachers, Sayare, West, wife and children, and Nagaga, Zanida Mayare, North, friends, relatives and neighbors. The Simultaji makes it in the Hare, Nadir, servants, workers, and employees. Go over to the Zenith, religious men. Go take aဒီဘာသာရေးလုပ်တဲ့သူတွေနော်ဘုန်းကြီးတွေပေါ့လေသူတော်စင်တွေလို့ဆိုကြဆို One should worship these six directions said the Buddha ဗုဒ္ဓကဒီအယမျက်နှာ6ခုကိုရှ िख ိုးတဲ့တယ်လို့ဗုဒ္ဓကပြောခဲ့တယ်ဒီနေရာမှာနော်မြတ်စွာဘုရားရဲ့တရားတော်ဟောကြားတဲ့နေရာမှာကျွမ်းကျင်မှုလို့ဆိုပါလိမ့်မယ်ဒီရက်ဖရာမောင်မိဘတို့ဆရာသမားတို့ဒီကလေးတွေမိန်းမတွေကိုအရှိနောက်တောင်မြောက်နဲ့မြတ်စွာဘုရားကငကိုတဲကနှိုင်းရှင်ထားတာမဟုတ်သူဟိုကောင်လေးဘယ်လိုလဲတင်္ဂါလနော်တင်္ဂါလရှ िख ိုးနေတာရက်ဆက်မနာရှ िख ိုးနေတာတွေ့တော့
အဲ့ဒါကိုနှိုင်းယှဉ်ပြီးတော့ဒီလိုရှိခိုးမယ်ဆိုတာဒီလိုလုပ်ရင်ကိုကောင်းတယ်ဆိုတာမျိုးညွှန်ပြခဲ့တာနော်အရာရှိ6မျက်နှာရှိခိုးဆိုတာသူက6ခုအုပ်စုခွဲပလိုက်တာလေအဲ့ဒါမျိုးတွေကတခါလေသူဆရာတော်တော်လုပ်တယ်နော်ဟို 4M လို့နောက်4ဘာလဲရှင်းလေးရှင်းလို့ပါလို့လေ propagation ပါတယ်ညာတယ် propagation တို့နောက် preservation တို့ပါတယ်ညာတို့အဲ့ဒါမျိုးတွေလောက်တာလည်းရှိတယ်ဒီပဇာတဲ့ရှိတာပြောတာပါပဲဒါပေမဲ့သူကလည်းသူစနစ်ကြပြောတဲ့အခါမှာစနစ်ကြသွားပြီးတော့ရှင်းနေခြင်းသွားကြိုက်တာလို့နောက် man power money power mind power moral power ဒါမျိုးတွေ and လေးလုံးတော့ကြိုက်အောင်ထည့်ယူသွားတယ်အဲ့တော့တော့ကျွမ်းကျင်မှုနဲ့ဉာဏ်ကျတဲ့သူကစနစ်တကျယူသွားနိုင်တဲ့သဘောရှိတယ်အဲ့လိုမျိုးတော့ဒီမြတ်စွာဘုရားလိုပုဂ္ဂိုလ်မျိုးကြတော့ဒီ6ရက်မျက်နှာတွေရှိကိုနေတာဘာအတိတ်ပဲမှမရှိပဲအဲ့တော့အတိတ်ပဲရှိအောင်ထည့်ပေးလိုက်တယ်6ခုထည့်ပေးလိုက်တယ်အဲ့တော့မိန်းမနဲ့ကလေးမရှိတဲ့လူကြတော့အနောက်မျက်နှာပြောင်းနေတယ်လို့ဖြစ်တယ်နောက်ကျောင်းဘလုံးဖြစ်နေလိမ့်မယ် One should worship these 6 directions at the Buddha ကလူတိုင်းဟာ one ဆိုတာပါတော့လူတိုင်းဟာဒီအရက်6မျက်နှာကိုရှိခိုးတဲ့နဲ့လို့ဆိုတဲ့ Here the word worship namasteya ဒီရှိခိုးတယ်ဆိုတဲ့အဓိပ္ပာယ် is very significant တိတ်ပြီးတော့တန်ဖိုးရှိတာပဲ for အကြောင်းက one worship something sacred တစုံတရားဟာပုဂ္ဂိုလ်တရားဟာဘယ်သူပဲဖြစ်ဖြစ်ပေါ့နော် one လို့ပြောရင်ဘယ်သူပဲဖြစ်ဖြစ် something sacred ကမြင့်မြတ်တာဒီဘာသာရေးနဲ့ပို့ပတ်သက်တယ်နော်မြင့်မြတ်တဲ့ဟာမျိုးပေါ့ဒါပါတော့ sacred object ဆိုလို့ရှိရင်အထွတ်မြတ်တာအောက်ကိုမချနိုင်နော်ရန်ကုန်ပြန်လာတော့တရုတ်မကြီးတယောက်သူဘုန်းကြီးကဘယ်ဘုန်းကြီးကလည်းမသိပါဘူးပတိပေးလိုက်လို့ဆိုတာအဲ့ပတိကိုကျင်ဝင်နဲ့တပိုက်ပိုက်လုံးတယ်သူကအဲ့ထဲမှာလည်းလုံကြီးတွေနဲ့ပေါင်ပေါ်လည်းမချနိုင်လို့ပတ်စံကြီးကလေးကိုပေးထားပြီးတော့အဲ့ပတိထည့်ထားတဲ့ပတ်စံကြီးကလေးကိုဒီလက်ကလေးနဲ့ပိုက်တာအဲ့ဒါကိုတခိုးကရွှေရည်ငွေတွေရတနာအောင်ပြီလို့လူပါလေရောပါတော့မသွားဘူးအဲ့တခိုးကအဲ့ဒါသွားလူသူကငကိုရဲ့အဲ့ဒီမျိုးသမီးကအောက်ကိုမချတာဟုတ်ကျန်တဲ့ဟာတွေသူကခီးမဆက်အဲ့ဒါလေးပဲတမမနဲ့ဆိုရင်ဒီဟိုနေရာမချတယ်ဒီနေရာမချနိုင်ဘူးလေဟုတ်လားမဖြစ်ပါဘူးဟိုက object ပေါ်တော့မူတည်တာပေါ့ဒါမှတော့မြတ်စွာဘုရားရဲ့ဒီဆွဲတော်လေးတို့လက်ထဲရောက်လာမယ်ဆိုပါတော့ဘယ်ချာရဲမှာတော့အဲ့ဒါ superstitious လို့ပြောလို့ပဲရတယ်ဘယ်ချာရဲမှာတော့ကောင်းမွန်တင်ထားမှာပေါ့အမြင့်ဆုံးလို့ကိုယူဆတဲ့နေရာဘုရားဆိုတော့ဒီနားနေလိုက်အောင်လို့ပဲလုပ်ရဲမလဲနော်ခုနလေးကတာလေးချထားတာမျိုးဒီနားချထားတာမလုပ်ရဲဘူးဒါပေမဲ့လူရဲ့ယူဆတာမျိုးမျိုးရှိတယ်နော်သူရွှေသားဆရာတော်ကြီးရှိတဲ့အခါတော့ရွှေသားဆရာတော်ကြီးရဲ့ရှေ့မှာမလှုပ်ရဲဘူးလေကျုံကျုံနေနေနေထိုင်နော်အယူသေးပြက်မှာဆိုဒါပေမဲ့ဖယားစိတ်လူရှိကြတော့အေးစေပဲဘုရားသင်ကြတော့လူဘုံမတင်အဲ့လိုဖြစ်တယ်တော့အယူဆပါမပြီးသွားတရားတရားကခေါင်းပါတော့ရှိတယ်ဟုတ်ပြီ sacred ဆိုတာအဲ့လိုမြင့်မြတ်တာတန်ဖိုးဘာသာရေးအရာတန်ဖိုးကြီးတာဆိုတာနော်မြင့်မြတ်တဲ့အရာတွေ something worthy of honor ဂုဏ်ပြုတိုက်တဲ့အရာတွေ and respect လေးစားတိုက်တဲ့အရာတွေကိုရှိခိုးခြင်းfor one worships. One should worship these 6 directions of the Buddha. Here the word worship is very significant. Very four they be about worship ဆိုတဲ့စကားလုံးကဒီနေရာမှာဘာလို့တန်ဖိုးရှိတယ်အတိတ်ပဲရှိတယ်အကြောင်းကဒီလိုပဲဆိုလိုက်ကြတယ်နော်ဒီမှာ worship ရှိခိုးတယ်ဆိုတာဟာဟိုအတိတ်ပဲရှိတယ်ဆိုတဲ့ပုံစံကတွေ့ကြရရှိခိုးတာမဟုတ်ဘူးနော်ဒီမြင့်မြတ်တဲ့အရာရှိခိုးတိုက်တဲ့အရာကြည်ညိုတိုက်တဲ့အရာဒါကိုပြောချင်တယ်
these 6 family and social groups. These 6 family and social groups. No, di lo so. Mitazu ne di lumuye osu chauku mentioned above. Atema nyumbya do are treated in Buddhism, Buddha Badama, Tamade, as sacred. Treat the gaga Tamade Lupia Medu Pure or Pure Bidava. Treat of the Sassana, Sassana Dayaga. Now Buddha Badaga Sassana Lubiolo Mokao, not the Rubu below Sassan, the Laser and Muti. Sacred, worthy of respect and worship. Nimyade, Laser Dide, Shiko Dide Lusara. But how is one to worship them? Balu Myo Shikoya Male. The Buddha says, that one could worship them, the Yarigo Shikodene, only by performing one's duties towards them. Through Apoma Lopine, Mimi Tawondego, Losang Jin Shin, Shikoame. These duties are explained in his discourse to Sengala. The Marasikala Luciana, the Tengalago Horde Niyama, the Tawanego, Shimbia, Tengala Dosa, Tida, the Bearwood to say I would to Barunya, Ayari, Shimbia at the top. Don't get much of the Mamina. Minura Jella, Majella, Ngere Miba was a baron, Jumu Mabia Samuel Seaman, Wigan, I say, Jumu Mabia, that other me with Miba Hoba. Yodo. The Pilot Yam. First, but also, parents are sacred to their children. Mibaria, the Roye, the other media at Dragaro. The Buddha says, parents are called Brahma. Mibarigo, Pyama Koluyare. The term Brahma, Pyamazore Wahara, denotes the highest and most sacred conception in Indian thought. India Atui Korma, Amimia So, a Jew Asat the Ku, a G Jazo Usat the Kuro, Pioluyare. The Miba Brahma Netainoshin, a mean zone so that they pay Yada. And in it, the Buddha includes parents. Adi Jamazo that Yusama Buddha Mibarego, tap like that. So, in good Buddhist families, the Buddha Badawe Mitazu Gaundi Demaro, at the present time, Leshi Galama, Lolo Abu Galama, children literally worship their parents every day. The Turuya Mibadigo, Kaliria, Turuya Mibadigo, the Gave Shikojara, literally worship Raga. People don't know me, Udong Charam, no? The Tuya Judigo, Losago, the Nanamiga Loa Melodigo, Loyumi, Magabu, the Gago Tanchikura solution. Now literally worship. Literally go Sabilo Mabiana. Morning and evening, Nedai, Manet, Nyali, Shikojare. A lean and mo, do a Pelupiam Lemedy. Now the Wahara Shabi, literally the Keloda. Elmo. Do I want literally Mohobu so in they pay a paragro, Kuna Boda Biore, the 2 year Dawo Negolosa, Jumu Mabia Samuel Sima. No, Mibadi was out of Lodre, Loa Dari, Lopi, Moigan Taisi, Dariga literal Maho. The Gashima, some long time below, Lauchi, Ugong Charaga, the gay worship load, literally. The literally solution. To a worship to the Dayate Abaro. Chikura, the gay was Chikura. Who Mibadi was out of Shikura look joya, metaphorically. Metaphorically, do a sound video of your at the worship. So, the Kadija, the Gadio, the Kamashili, Mibaga, Ladami of Yorebo. They know Napi Talaman or Biore Kama. Never been literally Moho.
ပြစ်ထားလိုက်မယ်နော်လို့ literally ပြောရင်ဘာဖြစ်ပြီလဲတကယ်ပြစ်ထားတော့မှမလို့ပြောတာမိဘအဲ့လိုမျိုးမရှိဘူးနော် literally ဆိုရင်တိုက်ရိုက်ကိုယူလို့ရတယ်အဲ့တော့ literally worship ဆိုတာက worship ဆိုတဲ့တိုက်ရိုက်အတိတ်ပဲအတိုင်းကိုယူလို့ရတယ်တကယ်ကိုရှိခိုးတာဟုတ်တယ်မလားမြန်မာစကားမှာလည်းရှိတယ်လေရှိခိုးတယ်ဆိုတာမင်းတို့ဘယ်လိုပြောရလဲမိဘကသားသမီးရှိခိုးတယ်ဆိုမျက်စိတက်ပါမြင်တော့စောင်းတော်လေးထိုင်ပြီးလက်လေးချီပြီးတော့ရှေ့မှာကိမုံလေးတစ်လုံးနဲ့နောက်ပြီးတော့ပတ်စံလေးတောင်းဖို့မျှော်လင့်နဲ့အဲ့ဒါနဲ့သားသမီးရမိဘကိုရှိခိုးတာliterally မယူနဲ့လေကွယ်ကဲဒါတော့ပဲထားလိုက်ရအောင်နော်ကျောင်းသားတွေရောက်လာ